မင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ Superbit ရဲ့အတီးပဲတွေကို runtime အနေနဲ့ဘယ်လိုအသုံးပြုရမလဲဆိုတော့ရှင်းပြမယ်ဖြစ်ပါတယ်Superbit ကျွန်တော် real time လို့ကျွန်တော်ရေးလိုက်မယ် runtime ပေါ့နော်ကျွန်တော် real time ကျွန်တော်တန်တော်မှပြောနေကျွန်တော် linear way ခုထည့်မယ် linear way ကိုကျွန်တော် match plan ထားပြီးတော့ကျွန်တော်ဒီထက် test view ထည့်လိုက်မယ်ကျွန်တော်ဒီ test view မှာကျွန်တော် runtime ရတဲ့ data ကိုကျွန်တော်ပြမယ်တော့ဒီ border နဲ့ရပြီဆိုရင်ကျွန်တော်ဒီ table နဲ့ချိန်မယ်ကျွန်တော်ဒီကောင်းနဲ့ခရက်အောင်ပို့လိုက်မယ်အဲ့တော့ linear layout ရဲ့ကျွန်တော် gravity ကိုကျွန်တော် center horizon center vertical ထားလိုက်မယ်ပြီးတော့ကျွန်တော်ဒီ type view ရဲ့ကျွန်တော် test site ကိုကျွန်တော်နည်းကြည့်လိုက်မယ်ကျွန်တော် test site ကို20လောက်ထားမယ်ရှားကျွန်တော် U အောင်ဒီလောက်ပဲပြင်လိုက်မယ်ကျွန်တော် on crate ထဲမှာကျွန်တော်သုံးမဲ့ method ကိုကျွန်တော်ထည့်မယ်ကျွန်တော်ဒီအောက်နားမှာကျွန်တော် my superbase ဆိုကျွန်တော် block ရှိတယ်ဒီ block ရှိနေအောင်သွားမယ်သွားပြကျွန်တော် import လုပ်စရာရှိကျွန်တော် west code ကို import လုပ်ရမယ်ကျွန်တော် import west code ဆိုပြီးကျွန်တော် west code ချိန်ဖို့အတွက် west code ကို import လုပ်မယ်ကျွန်တော်ပြီးနောက်မှာကျွန်တော်ဆေးရမယ်ပြီးကျွန်တော်ဒီပြီးနောက်အပေါင်း icon လေးနဲ့အပေါင်း icon လေးနဲ့ဒီပေါ်ဆုံးမှာ import ဆိုတာရှိတယ်အားလို့ချက်ယူလိုက်ဖြစ်ပြီးကျွန်တော်ဒီအောက်ဆုံးကကျွန်တော်ဆေးခဲ့တဲ့ block ကျွန်တော်ပြန်ကောက်ထည့်မယ်ဒီမှာကျွန်တော် west code ကို import လုပ်သွားလိမ့်မယ်ဒီမှာကျွန်တော်6ခုရဲ့ဒီလောက်ထုတ်ပြဆိုတာလိုတော့မလိုဒီအောင်ဆောင်ရတယ်ကွာကျွန်တော်ပို့သွားပြီးတော့ကျွန်တော် include ထုတ်ပြန်သွားမယ်ကျွန်တော် custom variable ကျွန်တော်အဲ့ရမယ်ကျွန်တော် my superbase ဆိုတဲ့ကိုကျွန်တော်ပြန်သွားမယ်ပြန်သွားပြီးတော့ကျွန်တော်ဒီအောက်လေးကိုဆွဲမယ်ဆွဲပြီးဒီမှာကျွန်တော် add custom variable ဆိုကျွန်တော်လုပ်ပေးထားတယ်ကျွန်တော်ဒီကောင်လေးကိုကျွန်တော် copy ကူးမယ်ကျွန်တော်ဒီဟာကိုကျွန်တော်တစ်ခုချင်းစီကျွန်တော်ဒီလိုကြောင်းရင် copy ကူးလိုက်ဗျာ copy ဒီ variable ဆိုတဲ့ဒီမှာအောက်ခက်လက်ကောင်ကျွန်တော် add custom variable ဆိုချက်နှိပ်ပြီးကျွန်တော်ဒီမှာ private ဆိုတာကိုကျွန်တော်ထည့်မယ်ထည့်ပြီးဒီထဲကိုကျွန်တော်ဒီ OK HTTP 3ကျွန်တော် OK HTTP client ကိုကျွန်တော်ထည့်မယ်ဒါ data type အနေနဲ့ကျွန်တော်ဒီဟာ client ဆိုတာထားခဲ့မယ်တခြားအနေနဲ့သုံးချင်တော့ကျွန်တော်နည်းနည်းလေးပြင်ရမှာပေါ့ဒီမျိုးထည့်မယ်ဆိုရင်ကျွန်တော်ဒီ source code ကိုသွားကြည့်ကျွန်တော်ဒီမှာပေါ်ဆုံးမှာကျွန်တော်ဝင်သွားလိမ့်မယ်ကျွန်တော်ဒီမှာထည့်ခဲ့ custom variable ကျွန်တော်ဒီနည်းနဲ့ custom variable 3ခုလုံးထည့်မယ်ကျွန်တော်ဒီနှစ်ခုကြံသေးတယ်ကျွန်တော်ဒီက west code အတွက်ကျွန်တော် west code ဆိုရယ်ဒီ variable ထည့်မယ် custom variable ကျွန်တော် variable သွားမယ် add custom variable နှိပ်မယ်ခလိုက်အောင် private ကျွန်တော်ဒီ west code အတွက် OK HTTP 3 west code ကျွန်တော် west code လို့ကျွန်တော်ပေးလိုက်မယ်နောက်ကစီမျိုးလည်းဖြုံမယ်အဲ့ဒါဆိုနှိပ်မယ်အဲ့တော့ကျွန်တော်ဒီအောက်ဆုံးဟာကျွန်တော် method ထဲမှာယူသုံးတာ variable ဖြစ်ပါဗျအဲ့ဒါကိုကျွန်တော်ထည့်မယ်ကျွန်တော်ဒီ private အနေနဲ့ကျွန်တော်ဒီ red counter ဆိုကောင်ထည့်မယ်private နေရာ red counter ကျွန်တော်1ထည့်မယ်ကျွန်တော်ဒီအောက်ဆုံးကကျွန်တော်တန်ဖို့ကျွန်တော်1နေထားမယ်ကျွန်တော် s ဆိုထည့်လိုက်မယ်အဲ့ဒါလို့ပြီးတော့ကျွန်တော်ဒီ block ကရပြီကျွန်တော်မလို့တော့ကျွန်တော်ဒီ source code ထဲကိုသွားကြည့်လိုက်ကျွန်တော် source code ထဲမှာဒီမှာကျွန်တော် custom variable တိုင်း variable ကိုဝင်သွားလိမ့်မယ်အဲ့လိုဝင်သွားဆိုလို့ရှိရင်ကျွန်တော်ဆက်ပြီးကျွန်တော် method ထည့်ရမယ်ကျွန်တော် table ကို subscribe လုပ်ဖို့အတွက်ကျွန်တော် method ထည့်ရမယ်ကျွန်တော်ဒီ table subscribe method ဆိုတဲ့ကောင်ကိုကျွန်တော်ဖန်တီးမယ်ဒီ block မှာဒီ block ကကျွန်တော်ယူသုံးတယ် block ဒီအောင်နားလေးကကျွန်တော် table subscribe method ဆိုတဲ့ကောင်ကိုကျွန်တော်ယူမယ်ကျွန်တော်ဒီကအပေါ်ကကျွန်တော် on-crate method ကိုကျွန်တော်ပြန်ပိတ်ထားတယ်ဒီအောက်ကကျွန်တော် on-crate ရဲ့အပိတ်ကိုကျွန်တော်ပြန်ယူပြီး method နဲ့ method တွေကျွန်တော်ပိတ်ထားတယ်ဒီ block ရဲ့အောက်မှာကျွန်တော်ထည့်မယ်ဆိုရင် on-crate ထဲဝင်မယ်ကျွန်တော်ဒီ method တွေဝင်လာလိမ့်မယ်နော်on-crate ထဲထည့်မယ် code တွေကိုကျွန်တော်အပေါ်ဆုံးသင်ပြီးတော့ကျွန်တော်ပြောချင်တယ်ကျွန်တော် table ချိန်ဖို့အတွက်ကျွန်တော် west code အတွက် client တခုကျွန်တော်ဖန်တီးရမယ်ကျွန်တော် connect west code ကျွန်တော် client ရဲ့ request ကိုကျွန်တော် listener ကျွန်တော်တောင်းထားတယ်ကျွန်တော်ပထမဆုံး client ဖန်တီးရမယ် client တခုဖန်တီးရမယ်ကျွန်တော်ဒီ west code တွေကိုကျွန်တော်မထည့်ဘူးကျွန်တော်ဒီပေါ်ဆုံးတင်ကျွန်တော် on-crate ထဲထည့်မယ်ဆိုလို့ရှိရင်ကျွန်တော် on-crate ထဲကိုကျွန်တော်မထည့်အောင်ကျွန်တော် button click လိုက်ပြီဆိုမှကျွန်တော်စဖန်တီးမယ်ဒီ button နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော် on-click ထဲကိုကျွန်တော်သွားမယ်တော့ကျွန်တော်ပထမဆုံးအနေနဲ့ client ဖန်တီးမယ်အောက်ဆုံးဆွဲမယ်ပြီးကျွန်တော် client ဖန်တီးမယ်ကျွန်တော် create client ဆိုကျွန်တော် client တခုဖန်တီးမယ်ကျွန်တော်ဒီ global မှာထားခဲ့ကျွန်တော်ဒီ client ဆိုတဲ့ကောင်ကိုကျွန်တော်ပြန်ထည့်မယ်ကျွန်တော် custom variable ဆောက်ခဲ့ကျွန်တော် variable name ပေါ့
ကျွန်တော် client လို့ကျွန်တော်ဒီမှာပြန်ရေးလိုက်မယ်ကျွန်တော်ဘာလို့ဒီမှာ client လို့ရေးရဆိုတော့ကျွန်တော်ဒီမှာကျွန်တော်စုပ်ကုတ်ထဲကိုသွားကြည့်မယ်ကျွန်တော်သွားစုပ်ကုတ်ထဲကိုသွားကြည့်မယ်ကျွန်တော်ဒီဘက်ချမ်းရွှေ့လိုက်မယ်ဒီဘက်ဆို HTML ပေါ်လာမှာဆိုတော့ကျွန်တော်ဒီမှာ custom file ကိုကျွန်တော် client လို့ဆောက်ရဖြစ်တယ် client လို့ပြန်ပေးရဖြစ်ပါတယ်မှမဆိုရင်ဒီကနေခါရ copy ကူလိုက်ကျွန်တော်ဒီမှာ west code ဆိုတော့ကျွန်တော် copy ကူရမယ်ပြီးတော့ကျွန်တော် west code ကိုဒီဆောက်မယ်ကျွန်တော် super view ရောက်သွားမယ်သွားပြီးကျွန်တော် west code တွေဒီဆောက်မယ်ကျွန်တော်တိုင်း west code မှာဆိုရင်ကျွန်တော် record ကိုဒီဆောက်မယ်ကျွန်တော် create request ဆိုကျွန်တော် REQ လို့ပြလိုက်မယ် REQ ကျွန်တော် WSUN ဆိုတဲ့ကောင်ရှိတယ်IUN ကျွန်တော်ဒီမှာ get web URL ဆိုတာရှိဗျာကျွန်တော်ဒီကောင်လေးကိုထည့်လိုက် get WSUN ကျွန်တော် ID project ID ကိုထည့်မယ် project ID ကကျွန်တော်ဒီ API key ကျွန်တော် URL နဲ့ယူရတဲ့နေရာမှာကျွန်တော်ဒီရှင်းပြရအောင်ကျွန်တော် API ဒီ URL ကျွန်တော်ရဲ့ project URL ဗျာ project URL ဒီ click အောင် HTTP ရဲ့ဒီနောက်ကကျွန်တော် slash ရဲ့နောက်ကနေပြီးမှကျွန်တော်နောက်က .superbit.com ဆိုမှာပေါ့အားကိုကျွန်တော် copy ကူးလိုက်မယ်ကျွန်တော်ရဲ့ project ID ဖြစ်ပါတယ်ကျွန်တော်ဒီ project ကကျွန်တော်မသုံးဘူးဆိုတော့အမြင်ရတဲ့ကိစ္စမရှိပါဘူးပြင်ဖြတ်ပြမှာကျွန်တော်ဒီရောက်ထည့်မယ်ကျွန်တော် project ID ထည့်မယ် ID ထည့်ကျွန်တော်နောက်ကကျွန်တော် API ဆွဲနေမှာကျွန်တော်ဒီAPI ထည့်မယ်ဗျာကျွန်တော်စာသားတန်ဖို့တစ်ခုလေးဆောင်မယ်ကျွန်တော် string နေနဲ့ကျွန်တော် unknown ပေါ့ကျွန်တော် unknown key နော်ကျွန်တော် API key လေးပြောကျွန်တော် unknown key လေးပြောဆိုရောသွားလိမ့်မယ်ကျွန်တော် unknown key ကိုပြောတာဒီ API key ဆိုတာ unknown ကျွန်တော် server root key ဆိုတာတော်တော်ရှိရလေဒါ unknown key အဲ့ကျွန်တော် west code ချိန်မယ် west code ချိန်ဖို့ကျွန်တော် west code listener ကျွန်တော်ခေါ်မယ်ဗျာ create west code listener ဆိုတော့ကျွန်တော် listener ကိုခေါ်မယ် listener ကျွန်တော် west code listener ကိုကျွန်တော် listener လို့ပြလိုက်မယ်ကျွန်တော် listener ဒီတော့ဖန်တီးရအကြောင်းရဲ့ကျွန်တော် west code ချိန်ဖို့ဖြစ်ပါတယ်ကျွန်တော်ဒီအောက်ဆုံးကျွန်တော် corner west code ကျွန်တော်ဒီ client ထဲကိုကျွန်တော်ပြီး request တော့ရ listener တော့ကျွန်တော် client ကျွန်တော်ဒီရဲ့ client ထဲမယ် client ကျွန်တော်ချက်စီမယ် save ပြီးကျွန်တော်ဒီ record ကကျွန်တော်ဒီက REQ လို့ရေးခဲ့ကျွန်တော် record ကိုထည့်မယ် request REQ ကျွန်တော် listener ကျွန်တော်ဒီရဲ့ listener ထည့်မယ်ကျွန်တော် listener လို့ပြီးခဲ့လို့ listener လို့ကျွန်တော်ပြန်ရေးလိုက်မယ်ဒါကျွန်တော်ဘောဟာကိုပြန်ခေါ်ပြီးဒီထဲမှာဒီမှာပြန်တော့နော်ကျွန်တော် west code listener မှာကျွန်တော် listener ကျွန်တော်ရှိမယ်ကျွန်တော် open ဆိုရှိမယ်ကျွန်တော်စပြီးတော့ချိတ်လိုက်ပြီဆိုရင်ချိတ်တာအောင်မြင်လားမအောင်မြင်လားကျွန်တော်ဒီထဲမှာရှိမယ်စပြီးချိတ်လေဖွင့်လိုက်ပြီဆိုတော့ကျွန်တော်ဒီမှာ west code ချိတ်တဲ့ logo လုပ်မယ်ဗျာ subscribe ကျွန်တော်တီးပဲဆို subscribe လို့တီးပဲဆိုကျွန်တော်တီးပဲကိုလှမ်းပြီးတော့ subscribe လုပ်ပြီးချိတ်မယ်စီရင်သွေးပြီးတော့ချိတ်မယ်ချိတ်တော့အောင်မြင်တော့ဒီက on message ဆိုတော့ကောင်အလုပ်လုပ်မယ်ဒါ closing on closing ဆိုတာရှင်းမှာကျွန်တော်ပိတ်သွားတဲ့အချိန်ပေါ့ဒါ on face ကျွန်တော်ချိတ်တာမအောင်မြင်ဘူးကျွန်တော် on open ဆိုတဲ့ကောင်မအောင်မြင်ဘူးဆိုဒီ on face ဆိုတဲ့ကောင်အလုပ်လုပ်မယ်ကျွန်တော်ဒီခွင့်စားကွက်ပေးတဲ့ကလုပ်မယ်ကျွန်တော် database ချိတ်ဖို့အတွက်ကျွန်တော် database ကိုပြန်သွားမယ်ကျွန်တော်အရင်က antigen example database ကျွန်တော်ဒီပေါ် example database ဆိုကောင်ကျွန်တော်ပြန်ယူမယ် database ဆိုတဲ့အချိန်မှာကျွန်တော်ဒီထဲကိုကျွန်တော် data ကျွန်တော်ပို့ပြခဲ့တယ်ကျွန်တော်ဒီ database app ကိုကျွန်တော်ပြန်ဖွင့်မယ်ဒီမှာကျွန်တော် database ကိုပို့ထားတဲ့စာရုံရှိတယ်ကျွန်တော်ဖိရင်ပြတ်တယ်ဒါ database သင်ခန်းစာမှာကျွန်တော်ရှင်းပြထားပြီးသားဖြစ်ပါတယ်နားမလည်ဆိုရင်ပြန်သွားကြည့်လို့ရကျွန်တော်စာပို့ကြည့်အောင်စာပြနီကျွန်တော်ဒီထဲကိုချက်နှိပ်လိုက်မယ်အဲဆိုဝင်တော့ကျွန်တော်စာပြန်သွားပြီကျွန်တော်စာပြရဒီမှာကျွန်တော်ဒီစာရုံကျွန်တော်ပြမယ်ကျွန်တော် run time နေရာပြမယ်ကျွန်တော်ဒီလိုချက်နဲ့လို့ data ပြောင်းနေသွားပြဗျာကျွန်တော်ဖြတ်တာပဲဖြစ်ဖြစ် data လေးထည့်ထည့်ရပဲဖြစ်ဖြစ်ကျွန်တော်ဒါမှပြောင်းနေသွားဖြစ်ဖြစ်ဗျာအဲ့ချိန်နေပြောင်းနေသွားဆိုရင်ကျွန်တော်ဒီ west code နဲ့အလုပ်လုပ်မယ်ကျွန်တော်ပထမဆုံးအနေနဲ့ table ကျွန်တော်ဘီနာကျွန်တော်1430နဲ့1430မှာကျွန်တော် table edit ဆိုတာရှိတယ်ကျွန်တော်ဒီ table ကိုကျွန်တော်ပြန်ပြီး edit လုပ်ပြီးကျွန်တော်ဒီမှာ enable runtime ဆိုတော့နဲ့ enable real time နော် real time ကိုချက် enable ပေးပြီးကျွန်တော် save ကိုချက်နေလိုက်ဆိုရပြီကျွန်တော် west code နဲ့ချိန်လို့ရတယ်ချိန်မယ်ဆိုကျွန်တော်ဒီ table copy ကူးမယ်ကျွန်တော် table name ကိုကျွန်တော်
စင်းတွင်းမဲ့တည်ပဲကျွန်တော်ဒီ subscribe to တည်ပဲဆိုကျွန်တော်ဒီ blog လေးကိုသုံးမယ်ကျွန်တော် on create ရဲ့ blog ကကျွန်တော်မှတ်သက်ကိုဖန်တီးရဒါကကျွန်တော်တကယ်ခေါ်တော့နော်ကျွန်တော် tv ကို subscribe လုပ်မယ်ကျွန်တော် channel ကို subscribe လုပ်လည်းရပါတယ်ကျွန်တော်ဒီ example tv ဆိုတဲ့ tv ကိုကျွန်တော်လှမ်းပြီး subscribe လုပ်ပြီးကျွန်တော်စင်းသွင်းမယ်စင်းသွင်းပြီးကျွန်တော်ဒီမှာ data ရပြီဆိုရင်ကျွန်တော်ဒီ on message ရလုံးလုံးနေမယ်ရလာတဲ့ data ကိုကျွန်တော်ဒီမှာပြမယ်ကျွန်တော်ရလာကျွန်တော် JSON တက်ကိုကျွန်တော်ဒီမှာထုတ်ပြလာတယ်ထုတ်ပြကျွန်တော် copy ပါတစ်ခါကိုလိုက်မယ် copy to ကျွန်တော်ဒီ blog လေးကအောက်က blog လေးကကျွန်တော် copy ကူးရ blog နော်ဒီ blog ကကျွန်တော် text view မှာပြမယ်ကျွန်တော်ချိတ်ထားတာပြုတ်သွားရဆိုရင် close ပြမယ် close ပေါ့ကျွန်တော်ပိတ်သွားပြီပေါ့ပြီးဆုံးကျွန်တော်ဒီမှာ on face ဆိုတော့ကောင်းရှိမယ် on face ဆိုတော့ကျွန်တော်ဒီအပေါ်က table select လုပ်တာမအောင်မျိုးဆိုရင်ဒီထဲကိုကျွန်တော်ရောက်သွားမယ်ရောက်သွားဆိုရင်ကျွန်တော်ဒီမှာ error ပြမယ် true label message ဆိုတော့ကျွန်တော်ဒီမှာ true label message ဆိုတော့ကျွန်တော်ထည့်ပေးထားတယ်အဲ့တော့ကျွန်တော် text view မှာကျွန်တော်ပြမယ် copy မကူတော့ခါကျွန်တော်ဒီ text view မှာကျွန်တော်ဒီ draw လို့ရလာအောင်ကျွန်တော်ပြမယ်အဲ့တော့ဆိုကျွန်တော်ရပြီအဲ့ကျွန်တော်ဒီ table ကိုကျွန်တော်ချိတ်သွားဆိုရင်ကျွန်တော် table ပြန်ဖြုတ်တယ်လို့ကိုလောက်မယ်အဲ့ကျွန်တော်နောက်ထပ် button တစ်ခုထပ်ထည့်မယ်ကျွန်တော်ဒီ button နှိမ့်လိုက်ပြီဆိုရင်ကျွန်တော် table ချိတ်တာကိုပြန်ဖြုတ်မယ်ကျွန်တော်စာလေးနဲ့ပြင်မယ်ဒီကောင်ကကျွန်တော် close လို့ကျွန်တော်ပြင်ရမယ်ကျွန်တော်ပြန်ပြီးဖြုတ်ဖို့ဒီကောင်ကြောင့်ကျွန်တော် start lesson လို့ကျွန်တော်ပေးလိုက်မယ် start lesson ကျွန်တော်စပြီးနားထောင်တာပေါ့ဒီလောက်ဆိုကြည့်ရအောင်ပါရှားကြောင့်ဒီအောက်က close ဆိုတဲ့ကောင်နဲ့လို့ရှိရင်ကျွန်တော် OS code ကိုပြန်ဖြုတ်မယ်ကျွန်တော်ဒီကောင်မဟုတ်ကျွန်တော် close ဆိုတဲ့ကောင်ကိုလုပ်မယ်ဒါကကျွန်တော် close ဆိုရင်ကျွန်တော်ဒီ button click လိုက်ဆိုရင်ကျွန်တော်ဖြုတ်တယ်လို့လုပ်မယ်ကျွန်တော် node ရဲ့ရောက်လာကျွန်တော် mic super ပြရောက်သွားမယ်ဆိုတော့ကျွန်တော် close OS code ဆိုတော့ရှိမယ်အဲ့ဒီမှာကျွန်တော် client ရှိမယ်ကျွန်တော် OS code ထည့်ရမယ် OS code ကို client ကိုကျွန်တော်ဒီ global variable နဲ့ကြည့်အားထားရအောင်ကျွန်တော်ယူရမယ်ကျွန်တော် main activity တော့ Java ကိုကျွန်တော်သွားမယ်သွားပြီးကျွန်တော် client ရှိမယ်ကျွန်တော် OS code ရှိမယ် OS code ဆိုတော့ကျွန်တော် variable ရှိမယ်အဲ့ custom variable ကိုကျွန်တော် copy ပြန်ကူပြီးကျွန်တော်ဒီထဲကိုတခြားထည့်လိုက်ကျွန်တော် variable name မှားလို့မရအောင်နော်ကျွန်တော်ပေးခဲ့တဲ့ variable name ဖြစ်ရမယ်ကျွန်တော် name အဲ့နေရာမှာတခြားပေးတာဆိုရင်အဲ့တခြားကိုပြန်ပေးရမယ်ကျွန်တော်ဒီနေရာမှာကျွန်တော် OS code ထည့်မယ်ကျွန်တော် OS code ဆိုရင်ကျွန်တော် custom variable ပြီးကျွန်တော်ဒီမှာ client ကျွန်တော်ဒီအိုင်းလေးပဲကျွန်တော်ထည့်လိုက်မှာဆိုတော့နော်အဲဆိုကျွန်တော်ဒီမှာဒီအိုင်းလေးဝင်သွားလိမ့်မယ်ကျွန်တော်ဒီ OS code ဆိုရင်ကျွန်တော်နောက်မှာ semicolon ပါနေကျွန်တော်ဒီကောင်ဖြတ်လိုက်ရပြီကျွန်တော်ဒီလိုဖြတ်မှာအဲကျွန်တော် permission လို့မယ်ကျွန်တော် permission ကျွန်တော် internet permission ကျွန်တော် access data ဆိုရင်ကျွန်တော် i permission တစ်ခုလုပ်မယ် manifest မှာမရောက်သေးဘူးအဲ့ဒါခုကျွန်တော်ထည့်မယ်ကျွန်တော် permission နဲ့တော့မယ်ကျွန်တော် internet permission access network stack ကျွန်တော်ဒီ permission ကိုထည့်မယ်အဲ့လိုကျွန်တော်ဒီစုပ်ကုတ်ထဲကျွန်တော် Android manifest ကိုတွားချက်ကျွန်တော်ဒီမှာ permission တစ်ခုဒီမှာအပေါ်ဆုံးကကျွန်တော်ဝင်လာနေမယ်ကျွန်တော်ဒီအားဆိုကျွန်တော်ရပြီကျွန်တော် run လို့ရပြီကျွန်တော် save ပြီးကျွန်တော် run လိုက်မယ်ဘာရလဲဆိုတော့ error ရတယ်ကျွန်တော် error ဒီမှာ import ကိုကျွန်တော်ဒီမှာ import OKHTTP3 ရဲ့ cannot be resource တဲ့ကျွန်တော် resource မရှိသေးဘူးဗျ resource မရှိသေးဘူး OKHTTP3 library ကကျွန်တော် scale မှာလည်းကိုပါပြီးသားဗျပါပြီးတော့ကျွန်တော်ထည့်မယ်ဗီဒီယိုအဲကျွန်တော်ဒီထည့်အောင်ကျွန်တော် record network component ကိုကျွန်တော်ခေါ်လိုက်မယ်ကျွန်တော်သုံးတော့မသုံးဒါကျွန်တော်ခေါ်လိုက်မယ်အဲဆို OKHTTP3 library ကကျွန်တော်ဝင်လာနိုင်မယ်ကျွန်တော်ဒီမှာတွေ့ရ OKHTTP3 ကိုကျွန်တော် request လုပ်ဖို့တော့ကျွန်တော်ဒီမှာသုံးတာကျွန်တော် import AR ဆိုကျွန်တော် AR မတက်တော့ဘူးကျွန်တော်ဒီမှာ Android manifest ကိုကျွန်တော်ချက်သွားကြည့်မယ်ကျွန်တော်ဒီမှာတရားဆိုကျွန်တော် internet permission ကိုကျွန်တော်ဒီ permission တော့ကျွန်တော်ထည့်ဖို့မလုပ်ဘူးเนาะဒီမှာနှစ်ခါကြီးဖြစ်သွားပြီရှားရေးကျွန်တော် run ကြည့်အောင်ဒါဆိုကျွန်တော် resource ရောက်လာခြင်း$1အော်ကျွန်တော်ဒီကောင်ကျွန်တော်တခုကိုကျွန်တော်ဗလာထားမိရတယ်ပြီးတော့ကျွန်တော်ခွင့်စာခွင့်ပိတ်နဲ့ပတ်သက်တဲ့ပြဿနာတစ်ခုတက်နေတယ်အဲကျွန်တော်အန်တော့ကြီးကျွန်တော်ပြန်ထည့်တာပြန်ထည့်ကျွန်တော်ဒီမှာခွင့်စာခွင့်ပိတ်ကျွန်တော်မညီဘူးဗျကျွန်တော်နည်းတမျိုးဖြစ်နေကျွန်တော်တောင်းညီလာကျွန်တော်အထက်အောင်မှန်တယ်ကျွန်တော်ခွင့်စာခွင့်ပိတ်မှန်တယ်ကျွန်တော်ဒီ on open ကျွန်တော်ဒီမှာခွင့်စာခွင့်ပိတ်ကျွန်တော်အဆင်ပြေတယ်ကျွန်တော်တခုခုကတော့မှားနေပြီကျွန်တော်ဒီ on message လာမသိ
message လေးဒီမှာအမှန်တယ်ကျွန်တော်ဒီမှာခွင့်စားခွင့်ပေးကောင်းနေကျွန်တော် on closing ကြည့်အောင်ကျွန်တော်ကြည့်မယ်ဒီကောင်ကျွန်တော်လွှဲနေတယ်တဲ့ကျွန်တော်ဟိုအပေါ်ခွင့်ပေးယူထားတယ်ကျွန်တော်ဒီကောင်လွှဲနေဟုတ်တယ်အဲကျွန်တော်ဒီ blog ကိုကျွန်တော်မသုံးနဲ့ကျွန်တော်ဒီ blog ပြီးကျွန်တော်ဒီအောက်က blog လေးကျွန်တော်ထည့်ထည့်မယ်ဒီ blog ကောင်းလားမသိကျွန်တော်အဆိုထိုင်တော့ဒီကောင်ကျွန်တော်ခွင့်ပြန်ပိတ်ကြည့်မယ်ဒါဆိုတော့ခွင့်စားခွင့်ပေးကျွန်တော်ညီတော့ပြီခွင့်စားခွင့်ပေးညီတော့ကျွန်တော်ဒါပေမဲ့ဒီမှာကျွန်တော် $sign 1s ဆိုတော့ကျွန်တော်ကြမ်းခဲ့ဒါကျွန်တော် blog လုပ်တဲ့နေရာမှာကျွန်တော် ਨੇ အမှားယွင်းကျွန်တော်ပါသွားတယ်အဲကြောင့်ကျွန်တော်ကြိုးတော့ပြောပါကျွန်တော်ဒီ blog ကြီးအဆင်မပြေသေးဘူးလို့ကျွန်တော်ပြောသေးတယ်ဒါပေမဲ့ကျွန်တော်စောစီကျွန်တော်ပေးခဲ့ဒါပေမဲ့ဒီမှားတစ်ခုပဲပါတော်ပါပြီနောက် blog တစ်ခုကျွန်တော်ဆက်မယ်ဒီ blog မှာပါလာတယ်မဒါတော့မပါဘူးဗျကျွန်တော်ဒီကောင်ဟိုမသုံးတော့ဘူးနော်ကျွန်တော်ဒီကောင်တော့ကျွန်တော်ဖေးခဲ့မယ်ကျွန်တော်နောက်ကျရင်ကျွန်တော်ဒီ code လောက်ကျွန်တော်ပြန်ပြီး upgrade လုပ်ကျွန်တော်ပြန်တင်ပေးမယ်သုံးလို့အောင်ပြန်လုပ်ပြီအဲ့ဒါကြရင်လည်းခေါ်ဝဆမ်းပြီးသုံးကြည့်ပေါ့ဖွင့်ကြည့်အောင်ကျွန်တော်ပထမဆုံးနေဒီဘောကျွန်တော်ချိန်လိုက်အောင်အဲ့တော့ကျွန်တော်ချိန်လိုက်တဲ့ data ကိုဒီမှာကျွန်တော် JSON နဲ့ဒီမှာလာပြနေပြီလာပြနေဒါပေမဲ့ကျွန်တော်ပြောင်းလဲရတော့မရှိသေးဘူးဗျပြောင်းလဲရမရှိသေးဘူးကျွန်တော်ဒီမှာဘောင်းပေါ်မလာသေးဘူးကျွန်တော်အဲ့ example table ဆိုတော့ကျွန်တော် ID ပဲကျွန်တော်လှမ်းပြီး data ပြောင်းလဲလုပ်ကြည့်အောင်ဒီပဲကျွန်တော်ရှင်းပြကျွန်တော်ဒီ app ကိုကျွန်တော်ပြန်သုံးမယ်ကျွန်တော်ဒီ software လေးကိုကျွန်တော်ပြန်သုံးမယ်ပြန်တော့ကျွန်တော်စာကိုကျွန်တော်ပြန်ပြီးနည်းနည်း data လေးကျွန်တော်ပြင်ကြည့်အောင်ကျွန်တော်စာဖို့ကြည့်အောင်ပေါ့စာဖို့ကြည့်ရအောင်ကျွန်တော်ပို့လိုက်မယ်ဘာလို့ဆိုကျွန်တော် data တော့ပြောင်းလဲသွားကျွန်တော်ဒီမှာ dashboard မှာပြလိုက်မယ်ဟုတ်တယ်ကျွန်တော် insert ဆိုတဲ့အလုပ်ကိုလုပ်သွားကျွန်တော် data အသေးကိုထပ်ထည့်တာကျွန်တော်ဒီမှာ message ဆိုတဲ့နောက်မှာကျွန်တော် ID ကကျွန်တော်9 message ဆိုတဲ့နောက်မှာကျွန်တော်စာပို့ကြည့်အောင်ကျွန်တော်ပြောင်းလဲသွား data ကိုကျွန်တော်တစ်လုံးချင်းကျွန်တော်ရိုက်လို့ရတယ်ရိုး request နဲ့ comment နဲ့မှသုံးရဆိုကျွန်တော်ထပ်ခါ data ပြောင်းလဲအောင်ကျွန်တော်ထပ်ပြီး request လုပ်ပြီးကျွန်တော်ရိုက်ယူနေရမှာအော်သုံးလိုက်ဆိုကျွန်တော်တစ်လုံးချင်းစီကျွန်တော်ပြောင်းလဲတာကိုကျွန်တော်ရိုက်လို့ရတယ် data ပြတ်သွားလားပြင်သွားလားပြောင်းသွားလားကျွန်တော် data အသစ်ထပ်ထည့်လားဆိုရရအောင်ကျွန်တော် WhatsApp ကိုသုံးပြီးတော့အချိန်နဲ့တပြေးညီကျွန်တော်အလုပ်လုပ်လို့ရတယ်ကျွန်တော်ဒီမှာ JSON ကျွန်တော် copy ကူးမယ်ဆိုကျွန်တော်ထိတယ်အဲကျွန်တော်ကူးပြီးသားဖြစ်နေပြီကူးပြီးသားဖြစ်ရင်ကျွန်တော်ဒီ JSON နဲ့ SMS ဆိုတော့ကောင်းတော့ကျွန်တော်ဝင်မယ်ဝင်ကျွန်တော်ဒီ JSON ကျွန်တော်ဖွင့်ကြည့်အောင်ဒီ JSON နဲ့မှာပါလိုက် message ပဲရိုက်ပြီးတော့ကျွန်တော် notification ပြတာမျိုးကျွန်တော်ထပ်ပြီးဖန်တီးစေချင်တယ်ဆိုရင်ကျွန်တော် comment မှာ JSON လို့မှတ်မိခဲ့ပါ9ခုလောက်ရှိမယ်ဆိုရင်ကျွန်တော် JSON နဲ့ပတ်သက်တာကိုကျွန်တော်ဆက်ပြီးတော့ကျွန်တော်ရှင်းပေးမယ်မဟုတ်ဘူးဆိုရင်နောက် video ကြာရင်ကျွန်တော် super page ကန့်သက်ချက်တွေကျွန်တော်ရှင်းပြပေးမယ် each function အောင်ပေါ့ဟုတ်ကဲ့ပါဒီတော့တော့ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်